အဲခုကတော့ကျွန်တော်ကသွေးပေါင်ချိန်ဆက်လေးတစ်ခုကို unboxing သဘောမျိုးလေးလုပ်ပြမှာပါ။ခုကယူဝဲတစ်စိတ်သွေးပေါင်ချိန်ဆက်ပေါ့နော်။ကျွန်တော်ဒီနေ့အဲ့ဒီဟာကိုဝယ်လာတာ။စည်းစံကနေ9,800ပေးရပါတယ်။သူထဲမှာဘာတွေပါလဲဆိုတာကြည့်အောင်။ဒါကတော့လက်မောင်းပတ်တဲ့ဟာ။ဒါလေးကတော့ဆက်ပေါ့နော်။အဲနောက်ပြီးတော့ rechargeable တက်ခဲလေးလေးလုံးပါတယ်။အဲ့တက်ခဲလေးလေးလုံးကသူကชาร์จင်းပြန်သွင်းပြီးသုံးလို့ရပါတယ်ခုကျွန်တော်ဒီဟာလေးကိုအိတ်ထဲကထုတ်လိုက်မယ်ပြီးရင်တက်ခဲလေးထည့်လိုက်မယ်အဲဒီခေတ်ကာလမှာကျွန်တော်တို့ကသွေးပေါင်ချိန်ဆက်ကအိမ်တိုင်းမရှိမဖြစ်ရှိထားတဲ့အထဲမှာပါပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့လူငယ်တွေမှာပါသွေးရောယောဂါကကျွန်တော်စားသောက်နေထိုင်မှုပုံစံပြောင်းလာတဲ့အတွက်သွေးရောယောဂါအဖြစ်များလာကြတယ်ဆိုတော့သတိမမှုလိုက်မိတဲ့အချိန်မှာကျွန်တော်တို့လေဖြတ်သွားတာတို့ဘာလို့ဖြစ်တတ်ပါလဲဗျာဆိုတော့ကျွန်တော်တို့ကိုသွေးပေါင်ချိန်လေးကိုနေ့စဉ်မှတ်တမ်းလေးတစ်ခုလုပ်ထားနိုင်လဲကောင်းတယ်ပေါ့နော်ခုဆိုရင်ကျွန်တော်ဒီလက်မောင်းပတ်တဲ့ဟာလေးကိုဖြီးပြီးတော့မှဆက်မှတက်တဲ့ဟာကိုပြမှာပါသူ့မှာပိုက်ကလေးပါတယ်အဲ့ပိုက်ထိုးတဲ့အပေါက်ကလေးပါမယ်ပေါ့နော်ဒီပိုက်ထိုးတဲ့အပေါက်ကလေးကိုကျွန်တော်တို့ထိုးပြီးရင်ကျွန်တော်တို့ကသွေးပေါင်ချိန်နဲ့လက်မောင်းမှာဒီပတ်တဲ့ဟာလေးပတ်ပြီးရင်သွေးပေါင်ချိန်သွေးပေါင်ချိန်ကိုပြမှာဒီဟာလေးကတော့ကျွန်တော်တို့ไปทูเรปอกนี่บัดนี้บักก็เราจะชาญินต้วยเนี่ยปอกไอ้กองอ่ะตู้เนี่ยอาเนเจอะอนีเนี่ยบาเลยสุดတော့ตูก็ชาญินต้วยเนี่ยจูเนี่ยกองบ้ามะล่ะบาบูสุดတော့ကျွန်တော်တို့က DC 5ဖို့ชาญินกองนี้တစ်ခုတော့ထပ်ဝယ်ရပါမယ်ไอ้กองကကျွန်တော်တို့ဖုံးဆိုင်နေမှာတော်တော်များများมาရပါတယ်ဘယ်လောက်ๆပေးရလဲဆိုတော့ခုကာလပေါက်စီဆိုရင်တော့5,000 6,000လောက်ပေးရလိမ့်မယ်ထင်ပါတယ်ဒါကတော့လက်မောင်းမှာမပတ်ဘဲစမ်းရင်အဲ့ဒါတက်တယ်ဆိုတဲ့အကြောင်းကိုရှင်းပြတာပါအခုကျွန်တော်လက်မှာပတ်ပြီးစမ်းပြမှာဖြစ်ပါတယ်ကျွန်တော်ကအရင်တော့သွေးတိုးရှိတယ်ပေါ့နော်ကျွန်တော်တန်ငယ်ပါသေးတယ်သို့တော့အဲကျွန်တော်သွေးတိုးရှိတဲ့အတွက်ကျွန်တော်လေ့ကျင့်ခန်းလုပ်ရင်းနဲ့ပါအခုနောက်ပိုင်းမှာတက်တာလာတာပေါ့နော်သွေးတိုးမဖြစ်တော့ဘူးပေါ့ကျွန်တော်ဒီလက်မောင်းကိုပတ်တဲ့နေရာမှာတခုတစ်ခါထားမှာဒီလက်ပတ်မှာပါတဲ့ပိုက်ကကျွန်တော်တို့လက်မောင်းကသွေးကြောနာလီမှာအနီးကပ်ဆုံးဖြစ်အောင်ထားပေးဖို့ပေါ့နော်အကောင်ဆုံးကတော့ကျွန်တော်တို့တံတောင်ဆေးရဲ့အထက်လက်မောင်းမှာပတ်ပြီးတော့မှတံတောင်ဆေးအထက်လက်နှလုံးလောက်မှာထားတာအဆင်ပြေဆုံးပါအခုဒါကျွန်တော်သွေးပေါင်ဇက်ဖွင့်ပြီးတော့မှတိုင်းတဲ့အချိန်လေးပေါ့နော်ပုံမှန်ကတော့ကျွန်တော်တို့140 80 130 80ပတ်ချလိုက်မှကျွန်တော်ရှိသေးဗျနားနေတဲ့အချိန်ဆိုရင်တော့ကျွန်တော်130 90 120 90အထိရှိတယ်ပေါ့နော်ဒီအပိုင်းတော့ကျွန်တော်လဲသွေးလေးနည်းနည်းတိုးနေရလို့ထင်တယ်အဲကြောင့်ကျွန်တော်ဒီဆက်ကလေးကိုဝယ်လာခဲ့တာပါโอเคခုဆိုရင် 133 80ပေါ့နော်ဒါကတော့ systole နဲ့ diastole ပေါ့အောက်က84ဆိုတာကျွန်တော် heart rate ကိုပြတာပါဖြားနေတဲ့အချိန်မျိုးဆိုရင်100ကျော်တက်ပါတယ် heart rate ကဒါကတော့ကျွန်တော် save လုပ်လို့ရတဲ့ memory လေးတွေပေါ့နော်မမွေလေးပြပေးတာပါအစားဆုံးကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ page လေးကိုလည်း subscribe လုပ်ပေးသွားကြပါဦး